မင်္ဂလာပါရှင်ကျမတို့ဖူအီနွယ်ပါ DV ရွင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားတော့မယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်မင်းတုံမြို့နယ်နောက်ကျောရခိုင်ရိုးမတောင်ပေါ်မှာရှိတဲ့တစ်တော်တွေကိုခုံလဲဖို့စစ်ကောင်စီကစစ်အကောင်80တစ်တင်ကား20ကျော်စစ်တပ်အင်အား150ကျော်နဲ့စီစဉ်နေပါတယ်ဒီသတင်းကိုတော့ကိုမင်းညိုပေးပို့ထားပါတယ်ရှင်စစ်ကောင်စီတပ်တွေကမကွေးတိုင်းမင်းတို့မြို့နောက်ကျောရခိုင်ရိုးမတောင်ပေါ်ကိုပြီးခဲ့တဲ့ဩဂတ်လ15ရက်နေ့ကလေးကစင်အကောင်40ဒေသပိုင်စင်အကောင်30တစ်တင်ကား20ကျော်စစ်တပ်အင်အား100ကျော်တို့နဲ့ရှစ်လသာရိခါတွေကိုတည်ဆောင်ပြီးရိုးမပေါ်ကိုတက်သွားကြတယ်လို့ဒေသခံတွေကပြောကြပါဗျ။မင်းတို့နောက်ကျောတောင်တန်းတွေပေါ်ကတစ်တော်ကျိုးပိုင်ကျိုးပင်ကာဝဲတော်တွေတဲကရှိသမျှတစ်တွေကိုစစ်ကောင်စီတပ်တွေကအပြောင်းရှင်းမှုစတင်လုပ်နေတာလို့ဒေသခံကပြောပါဗျ။မင်းတို့မြို့နယ်မှာရှိတဲ့တက်တော်ကျိုးဝိုင်းအကုံလုံးကိုစက္ကစနေပြီးတော့အမိတ်နဲ့ပေါ့လေတဲ့အပြောင်းရှင်းမယ်အဲ့ဒီအတွက်ကို15ရက်နေ့ကစစ်တပ်အင်အား100ကျော်နဲ့တက်ထုတ်လို့ရရဇူးအပြာရောင်ကားကြီးတွေအစီး20လောက်ကဲစင်နေပေါ့တခြားကနေပြောင်းရွှေ့လာတဲ့စင်တွေကအကောင့်40လောက်ရှိတယ်နှစ်ရက်အတွင်းမှာလက်ရှိဒီမှာရှိနေတဲ့30ကျော်နဲ့ဆိုရင်အကောင့်80လောက်တွေကိုအင်အားအသုံးပြုပြီးတော့သူတို့တစ်တွေကိုအပြောင်းရှင်းထုတ်မယ်လို့ပြောတယ်။သူတို့ပို့ပြီးတဲ့အချိန်မှာမှန်ကြေးပါကိုရောက်တဲ့အခါကျတော့ဟိုဘက်ကိုချောင်းနေဖျက်ရတဲ့အခါကျတော့သူတို့ရိတ်ခါနဲ့လက်နက်တွေကိုမတည်နိုင်တဲ့အတွက်ကြောင့်စင်တွေကိုအကုန်ပြန်ခေါ်ပြီးချောဆွဲတယ်စင်တွေနဲ့တည်ကြတယ်။တတလောမှာကတော့ PDF ကလည်းလက်မခံဘူးတိုက်မယ်လို့ကြားနေတယ်ပေါ့လေ။အဲ့မှန်ရွာဒီအင်ဂျင်200ကျော်လောက်ရှိတယ်မှန်ရွာအထက်ရွာအလဲရွာဆိုရင်300နီးပါးလောက်ရှိတယ်။အဲ့ဒီကျွာတော့ရွာသားတွေကတော့အခုထိတ်လန့်တုန်လှုပ်နေကြတာပေါ့လေကတော့ရှစ်လအတွင်းအပြောင်းထုတ်ဖို့အတွက်ရှစ်လစာရိတ်ခါတွေနဲ့လာတယ်လို့ဟိုပြောတဲ့လူကတော့ပြောတယ်လေအခုစစ်ကောင်စီထုတ်လုပ်မဲ့နေရာကအရင်အစိုးရလက်ထက်တွေတုန်းကတတိကိုတန်ချိန် 9,000 လောက်ထုတ်တာတော့10နှစ်လောက်အထိမကုန်နိုင်အောင်ထူထပ်တဲ့တော့ဖြစ်ပြီးကျွန်းပြင်ကရုအင်းကညင်တရားတွေအထွက်များပါတယ်အခုအနေထားမှာကုမ္ပဏီတွေကိုပေးမထုတ်တော့ပဲစစ်ကောင်စီတပ်ကကိုယ်တိုင်ထုတ်လုပ်ဖို့လုပ်နေတာလို့ဒေသခံတယောက်ကဆိုပါတယ်ကျိုးပြင်းလို့အင်ကညင်သိရဒီကားရတွေပါပါတော့တမ္ပိုးကြီးရအုပ်စုတည်နေရဆိုဘယ်တော့မှမပေါ့ဘူးဘယ်တော့ရမန်နေလို့တမလန်းတော့မပေါ့ဘူးတဘာဝကျိုးနေပေါ့ဒီအဲ့မှာခိုးတော့တော့မကုန်နိုင်တဲ့ကျိုးနေလေတော်ကြီးကတော်တော်ထူတယ်မင်းတို့ကျိုးဝိုင်းတွေအကုန်လုံးကတိကတနည်းကို9,000တော့ဘာလို့ထုတ်ဖို့မှန်းနေတာတော့ဟာဒီကျွန်တော်လည်းပါဆုံးထုတ်တာ9,000ပါဒီ10နှစ်တော့နောက်ထပ်မကုန်ဘူးလို့ပြောတာဟုတ်အခုတို့ကဒါလမ်းပေါက်ပါပြီဆိုတော့တွေ့တော့မှာပေါ့စစ်ကောင်စီက၈လအတွင်းတန်ကျင်2,000အထိထုတ်လုပ်ဖို့ရည်ရွယ်ထားပြီးမြောက်ပြင်တစ်တော်ကျိုးပိုင်းရွာသစ်တစ်တော်ကျိုးပိုင်းတွေအပြင်ရခိုင်ဘက်ကိုနီးတဲ့တစ်တော်နဲ့မြင်းခွေတောင်တန်းတွေပေါ်ကတစ်တွေကိုစထုတ်ဖို့လုပ်နေပါတယ်စတော့မှန်တစ်တော်ကျိုးဝါးမြောက်ပြင်တစ်တော်ကျိုးဝါးနောက်ပြီးတော့ဒီကျွန်တော်တို့ရွာသစ်တို့ဘာလို့သွားတဲ့လားတလျှောက်ပေါ်ကြအခုသူတို့တိုက်ခဲ့ထားနေတာကလက်တိုင်းနဲ့ဖောက်ထားတဲ့နန်းရှိတဲ့နေရာတွေကိုဦးစားပေးပြီးတော့အရင်ထုတ်ပါတော့ပြီးတော့မေလာနဲ့ဆက်နေတဲ့အနာကမြေကွေဆိုတဲ့တောင်တန်းအဲ့မှာလည်းထုတ်ပါတန်ကျင်2,000နဲ့2,000ရလာတယ်ဒီရှစ်လမှာပြီးခဲ့တဲ့15ရက်နေ့ကအင်အား150လောက်နဲ့ရောက်ရှိလာတဲ့ရင်နှန်းကိုဒေသကော်ဝေးတပ်ဖွဲ့တွေဘက်ကတိုက်ခိုက်တာတွေလုပ်ခဲ့ပေမဲ့ရင်နှန်းကိုမတားဆီးနိုင်ခဲ့ပါဘူးဒေသခံတွေကတော့သူတို့နဲ့မပူးပေါင်းမကူညီကြဖို့ကိုလည်းသတိပေးထားကြောင်းဒေသခံပြည်သူကော်ဝေးတပ်ဖွဲ့ကတာဝန်ရှိသူတယောက်ကပြောပါလေမင်းတို့နိုင်ငံမှာဖြစ်ပြီးတော့ထုတ်ဖို့ပေါ့လေဒါကျွန်တော်ကြားကြည့်ရတော့ကတော့မင်းတို့နဲ့ပဲတင်ဖို့ခွင့်နဲ့ဒီတိုင်းရလုံးမှရှိတဲ့ဖြစ်ပြီးတော့စီမံချက်တစ်ခုနဲ့ထုတ်ဖို့လုပ်နေတာပေါ့လေမင်းတို့နိုင်ငံမှာလည်းရခိုင်ကျွတ်ချက်တွေမှရှိတယ်ဆန္ဒအဖို့တော့အမှန်ပေါ့လေအမှန်ကြည့်ရပဲကွာသူတို့အဲ့ဒီတွေထုတ်ဖို့လို့15ရက်နေရငါရမှာကြတော့နဲ့ရောက်လာမှာဒါကျွန်တော်တို့ဒီရင်နှောင်းအောင်ရောက်ချက်ဖို့တော့ကြိုးစားခဲ့တာမအောင်မြင်ရဘူးလေအဲ့ဒီအချိန်တော့15ရက်နေ့မှာပဲညနေပိုင်းကျွန်တော်တို့ဒီမင်းတို့ကမှကိကိုကျွန်တော်ဝင်တိုက်ခဲ့တဲ့ဖြစ်စဉ်နဲ့ရှိခဲ့တယ်ဗီဒီယိုထုတ်ပြီးတော့ဒါသူတို့ပစ္စတ်ရှာဖို့လုပ်တဲ့အနေအထားတွေပါပဲအဲ့ဒီတော့ကတော့ဒီကျွန်တော်တို့ဒီပါကန်နေတာတော့သူတို့ကိုတန်းနိုင်တဲ့လောက်ပေါ့လုပ်ငန်းတွေတုံးနေတဲ့ဟာတွေကိုတန်းနိုင်တဲ့ကျွန်တော်နောက်ရွှဲဖို့အန္တရာယ်ဖို့တော့အဲ့ကျွန်တော်တို့ကြိုးစားဖို့အစီအစဉ်ပြီးတော့အဲ့လိုရှိပါတယ်စစ်ကောင်စီကဘကိုးရုံးမတောင်ပေါ်ကိုပြီးခဲ့တဲ့ဂျွန်လကစပြီးဖြတ်သန်းမသွားရမာရှယ်လောထုတ်ပြန်ထားပြီးစစ်ကားတွေနဲ့နေတိုင်းနေပြည်တော်နဲ့ရန်ကုန်မြို့ဘက်တွေကိုတစ်တွေခိုးထုတ်နေတယ်လို့သာရီခိုင်ပြည်သူ့ကော်မတီတပ်ဖွဲ့စီကသိရပါတယ်မင်းတို့မြို့နယ်ကအရင်ကတည်းကတစ်ခိုးထုတ်တဲ့လုပ်ငန်းကိုတွင်တွင်ကျယ်ကျယ်လုပ်ကင်ခဲ့တဲ့ဒေသတစ်ခုဖြစ်ပြီးအရင် NLD အစိုးရလက်ထက်တုန်းကတော့ရခိုင်ရိုးမတောင်ပေါ်ကိုတရားဝင်တစ်ထုတ်ခွင့်တစ်နှစ်ပိတ်ပင်လိုက်ပြီး
အဲ့ဒီတစ်နှစ်အတွင်းမှာတစ်ခိုးလမ်းတွေကိုလွှတ်တော်ကိုယ်စားလှယ်တွေနဲ့တစ်တော်ဦးစီးဌာနတို့ပူးပေါင်းပြီးလိုက်လံဖျက်ဆီးပိတ်ပင်ခဲ့ပါတယ်။အာဏာသိမ်းမှုဖြစ်ပေါ်ပြီးနောက်ရခိုင်ရိုးမပေါ်ကနေနေစဉ်တစ်ခိုးထုတ်မှုတွေရှိနေပြီးဒေသခံတပ်တွေကအရာရှိတွေကတစ်ကားပေါ်တွေအထိလိုက်ပါပြီးစောင့်ရှောက်ပေးနေတယ်လို့အုတ်ချစ်ပင်မြို့ဒေသခံတယောက်ကပြောပါတယ်။အခုကိစ္စနဲ့ပတ်သက်ပြီးမင်းတို့မြို့နယ်တစ်တော်ဦးစီးဌာနကိုဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံပြေဆိုတာမရှိပါဘူး။ကျွန်တော်မင်းညိုပါခင်ဗျာ။မကွေးတိုင်းစိတ်ဖြူမြို့နယ်ကုန်းရွာကြီးရွာအနောက်ဘက်ကြစ်ပင်ရွာကိုသွားတဲ့လမ်းနဲ့ကုန်းရွာမြောက်ဘက်ငချင်းချောင်းရွာကိုသွားတဲ့လမ်းတွေကိုစစ်တပ်ကဖျက်ဆီးသွားပြီးပြန်ပြုတ်ပြင်ခွင့်လည်းမပေးဘူးလို့ဒေသခံတွေကပြောပါတယ်။လမ်းမကောင်းလို့ဒေသခံတွေစားနပ်ရိက္ခာဝယ်ယူဖို့အခက်အခဲတွေရှိနေတယ်လို့လည်းဆိုပါတယ်။မြန်မြို့နယ်ရင်းနံမော်ကရင်းနံစီတင်တဲ့ကားတွေကကစုံးမလမ်းကိုမဖျက်ဘဲစိတ်ဖြူမြို့နယ်တွေကကြီးရွာလမ်းတွေကိုအသုံးပြုသွားတာကြောင့်ကစုံးမလမ်းကိတ်မှာရှိတဲ့စစ်ကောင်စီတပ်ကိတ်ကခေကြီးမရတော့လို့အခုလိုဖျက်ဆီးခဲ့တာလို့ကုန်းရွာဒေသခံတဦးကလည်းဆိုပါတယ်။စစ်ကောင်စီတပ်ကစိတ်ဖြူမြို့နယ်ကလမ်းနှစ်ခုကိုမြဒုဆက်တွေနဲ့ဩဂတ်လ9ရက်နေ့ကစပြီးလမ်းသွားမရအောင်ဖျက်ဆီးခဲ့ပြီးတဲ့နောက်ကြစ်ပင်ရွာ၊ငချင်းချောင်းရွာ၊ရွာသာကုန်းရွာ၊တက်ကကျင်းရွာ၊ထွန်ရွာ၊ရှားလရွာတွေဘက်ကလည်းနေ့စဉ်လာရောက်နေတာရှိရလို့လည်းဆိုပါတယ်။စစ်ကောင်စီတပ်ဖျက်ဆီးလိုက်တဲ့စိတ်ဖြူမြို့နယ်ကလမ်းနှစ်ခုဟာရွာသားတွေအသုံးပြုနေတာကြာမြင့်နေပြီဖြစ်ပြီးအရင်ဆိုးရလက်ထက်ကကတ္တရာခင်းမှုခွင့်ပြုမိန်ကြထားတဲ့လမ်းဖြစ်ပေမဲ့စစ်တပ်အာဏာသိမ်းသွားတာကြောင့်လန်ဒန်လန်သာကတ္တရာခင်းထားရသေးတယ်လို့လည်းသိရပါတယ်ရှင်။ရန်ကုန်တိုင်းမြောက်ကလာပါမြို့နယ်ကရက်ွက်တွေမှာလိုင်းကြီးပေးပြီးပြုလုပ်နေတဲ့လောင်းစားတိုင်တွေကို2023ခုနှစ်ဩဂတ်လ20ရက်ကစပြီးမြောက်ကလာပါရဲစခန်းကလိုင်းကြီးစီနှုံတုံးမြင့်ကောက်ခံနေတယ်လို့နှီးဆက်သူတွေကပြောပါတယ်။နှလုံးသုံးလုံးဘောလုံးဘင်ကိုဆော့ကစားသူနဲ့မြောက်ကလာပါမြို့နယ်ရဲစခန်းအရှိမရှိတဲ့ခါကွေးရက်ကွက်ကလောင်းစားတိုင်တွေကိုနယ်ရင်းရဲဆိုသူကတပတ်တစ်ချိန်လိုင်းကြီးကျက်3000ကောက်ယူနေရကနေဩဂတ်လ20ရက်ကစတင်ပြီးတပတ်ကိုကျက်5000အထိတောင်းခံခဲ့တယ်လို့နှီးဆက်သူကပြောပါရယ်ဆီယနာသိမ်းပြီးနောက်ပိုင်းလောင်းစားတိုင်တွေတိတိတသားများပြားလာပြီးစစ်ကောင်စီရဲတပ်ဖွဲ့ကဖမ်းဆီးအရေးယူမှုအားနည်းတဲ့အပြင်ရဲဝန်ထမ်းတွေကိုယ်တိုင်နဲ့စစ်ကောင်စီတပ်မိသားစုဝင်တွေပါပါဝင်နေလို့သိရပါရယ်မြောက်ကလပါမြို့နယ်က2ရက်ကွက်မှာနှလုံးတီလောင်းကစားနီးတွေကိုအွန်လိုင်းမှာ application နဲ့ရောင်းချနေတဲ့ဒိုင်းအမျိုးသမီးတဦးအမျိုးသားတဦးနဲ့နှလုံးတီလာထိုးတဲ့အမျိုးသမီးနှစ်ဦးတို့ကိုဩဂတ်လဇန်နဝါရီမှာနေမြေကန်ရဲနှစ်ဦးကဖမ်းဆီးအကြက်ကင်ပြီးဝေသိန်း20နဲ့ပြန်လွှတ်ပေးခဲ့တယ်လို့လည်းမြို့ကန်တွေကနေတဆင့်သိရပါတယ်ရှင်ဒီဗီယူမြင့်တန်ကြရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရစေ။ကျမတော့ဖူအီနွယ်ပါ။